အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကတော့ဒီ event တစ်မျိုးနဲ့သုံးပြတော့မှာပေါ့နော်အရင်နေ့ကကျွန်တော် Avery workings ကိုဒီ event နဲ့ one key press တစ်ခုလုပ်လိုက်ရင်အလုပ်တစ်ခုလုပ်မယ်ဆိုတာနဲ့သုံးပြသွားတာအဲ့တော့ကျွန်တော်ဒီနေ့ကသုံးပြမှာတော့so one the green flag clicks ပေါ့နော်ဒါလေးနဲ့သုံးပြသွားပါမယ်အဲ့တော့ဒါလေးကိုကျွန်တော်ရွေးလိုက်တယ်event block ရဲ့အနေရွေးပြီးတော့ကျွန်တော် Avery working ကိုပဲကျွန်တော်ရွေးလိုက်မယ်ပေါ့နော် sprite Avery working ရွေးလိုက်ပြီဆိုရင် Avery working လုပ်ပြီပေါ့နော်ပြီးရင်ကျွန်တော်ဆိုတော့ one night clicks ဒီကောင်ကိုရွေးလိုက်တယ်ရွေးပြီးတော့ကျွန်တော်ဘာရေးရမလဲဆိုဒီကောင်ကိုနှိပ်လိုက်တာနဲ့ motion ပေါ့နော် motion ရွေးမယ် motion ရွေးမှာပေါ့နော်အဲ့တော့ကျွန်တော် control ရွေးမယ်ပေါ့ကျွန်တော်ဒီကောင်ကိုနှိပ်လိုက်တာနဲ့ကျွန်တော် if ကိစ္စတစ်ခုဖြစ်နေရင် forever အလုပ်တစ်ခုဒီကောင်နှိပ်ပြီးတော့တာနဲ့ကိစ္စတစ်ခုဖြစ်ရင်ဆိုရဲဥစ္စာကိုကျွန်တော်ရွေးလိုက်တယ် control block ရဲ့ if function နဲ့ if function block ကိုရွေးလိုက်တယ်ရွေးလိုက်ပြီးတော့ကျွန်တော်ဘာလုပ်မှလဲဆိုတော့ကျွန်တော် h direction change မယ်ပေါ့နော် change h direction ကျွန်တော် change လိုက်တယ်ဒီကိစ္စဖြစ်လျင်ဆိုတော့ဘာကိစ္စဖြစ်လျင်လဲဆို sensing block ကိုကျွန်တော်သွားမယ် sensing ကဘာလဲဆိုတော့ key press sensing လုပ်မယ် key press connect keyboard ကနေတစ်ခုနှိပ်လိုက်ရင်ဆိုတော့ကျွန်တော် right click နှိပ်လိုက်ရင် sorry right arrow နှိပ်လိုက်ရင်ဆိုရင်ကျွန်တော် change direction ကိုသွားမယ်ပေါ့နော်အဲ့တော့ကျွန်တော် flag ကိုနှိပ်လိုက်တယ်ဟုတ်လားဟုတ်ပြီသွားနေပြီဆိုတော့သွားနေပြီဆိုတော့ကျွန်တော်ဟုတ်ပြီအဲ့ဒါမှကျွန်တော်နောက်ထပ်အဲ့ဆိုရင် control ရဲ့ F function ကျွန်တော်ထပ်ယူတယ်ဒါတော့နောက်တစ်ခုတော့ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော် duplicate လုပ်လိုက်ပါတော့เนาะ h ပဲချိန်မယ်ပေါ့เนาะ h ကိုမှကျွန်တော် minus ချိန်ပါဒီတခါတော့ minus 10ဟုတ်ပြီအဲ့တော့ကျွန်တော် right arrow နှိပ်ရင်ရှေ့ plus ကိုသွားမယ် left arrow နှိပ်ရင် minus 10ကိုသွားမယ်ပေါ့เนาะ left arrow နှိပ်လင်းဆိုရအောင်မပြောရသေးတဲ့အတွက် left arrow နှိပ်လင်းဆိုရအောင်ကျွန်တော်ပြပါတော့เนาะ left arrow နှိပ်လင်းဆိုတော့ left arrow လေးကိုယူမယ် flag ကိုကျွန်တော်ရင်နှိပ်လိုက်မယ် flag ကိုနှိပ်ပြီးဟုတ်ပြီ left arrow နှိပ်လိုက်ဟုတ်ပြီကျွန်တော်ကနောက်ပြန်လာတာမလို့ချင်ဘူးဆိုရင်ကျွန်တော်ပါလဲကျွန်တော်ရဲ့ motion ကိုကျွန်တော်တွက်ကြည့်မယ် motion နောက်ပြန်ရင် point in direction ဒီကတော့90 degree ဟိုဘက်ကိုပြမယ်ဒီကောင်ကတော့ -90 ပြမယ်เนาะ -90 ဒီဘက်ကိုပြချင်ဘူးဆိုတော့ဒီဘက်ကိုပြဆိုတော့ကျွန်တော်ဟုတ်ပြီတွက်ကြည့်ရ -90 နဲ့ဆောက်ထိုးကြီးဖြစ်သွားပြီဆောက်ထိုးကြီးဖြစ်လို့တော့မရဘူးကျွန်တော်ဘာလုပ်ဖို့လိုလဲ left right rotation လေးပြန်လှည့်ဖို့လိုတယ်အဲ့တော့ set rotation ဆိုတာရှိတယ် set rotation အရင် rotation ကိုဆက်လိုက်မယ်အရင် rotation ကိုကျွန်တော်ဆက်လိုက်မယ် rotation ဆက်လိုက်မယ်ဟုတ်ပြီစင်ပြီးသွားပြီအဲ့တော့ဒါပေမဲ့ကျွန်တော်က animation ပုံစံမပေါက်သေးလမ်းလျှောက်တဲ့ပုံစံမပေါက်သေးတဲ့အတွက် costume တွေချိန်ဖို့လိုတယ်အဲ့ဒါ look ကိုသွားမယ် look next costume ကိုကျွန်တော်ချိန်လိုက်မယ်ပေါ့နော်ဆိုတော့လမ်းလျှောက်ရင်းနဲ့ဆိုတော့ဒါဆိုရင်ကျွန်တော်ချိန်လိုက်တယ်ပေါ့နော်ဘာရဲ့ direction လောက်ပြီးမှကျွန်တော်ချိန်လိုက်တယ်အဲ့တော့ကျွန်တော်စမ်းကြည့်မယ်အဲ့တော့ကျွန်တော်မြန်လို့နေတယ်ပေါ့နော် y in direction ဟုတ်ပြီနော်ဒီချင်းလေးကိုကျွန်တော်ရရှိရပေါ့နော် next costume ပေါ့နော် next costume ကိုကျွန်တော်မြန်လွန်းနေတယ်ဆိုတော့ wait second ဒီမှာကျွန်တော်လုပ်တင်တာပေါ့နော် wait 1 second sorry wait 1 second မြန်လုံးနေလို့ပါပေါ့ဒါတော့ကျွန်တော်တောက်လျှောက်ချိန်နေတာဖြစ်တဲ့အတွက်ဒါတော့10လမ်းတလမ်းရွေးပြီးတော့မှဟောပြောရအောင်เนาะဆိုတော့ဒီလိုမျိုးလေးရတော့เนาะအဲ့တော့
ဒီမှာတော့မြန်လွန်းနေတယ်ဒီမှာ wait second ဆိုရပေါ်လေမူတည်ပြီး1 second များလုံးတယ်ပေါ့နော်ဆို 0.3 second လောက်ကြည့်မယ်အဲ့တော့ဆိုတော့ right arrow လေးကျွန်တော်နှိပ်ကြည့်တာ left arrow ကတော့ကျွန်တော် wait second မှာပါတော့ဒီချိန်လေးလေးရတယ်ပေါ့နော်ဒါတော့ right arrow လေးကတော့ wait second လေးပါတော့ဒီချိန်လေးရ 0.03 ကြာလဲနေသွား 0.5 ကျွန်တော်လုပ်ကြည့်မယ်အဲ့တော့ဒီချိန်လေးရတာပေါ့နော်တပုံတစ်ခုစီတစ်ခုရေအဲ့တော့တကယ်လို့ဒါကျွန်တော်1 second ဆိုရင်ရောso 1 second ဆိုရင်ဒီချိန်လေးရတယ်ပေါ့နော် so right arrow နဲ့ဒီချိန်လေးရတယ် left arrow နဲ့တော့ wait မပါတဲ့ကောင်ရယ် wait ပါတယ် wait ဆိုတဲ့1 second block လေးပေါ့နော် even နဲ့ wait လေးကိုသုံးခြင်းအဖြစ်ဒီချိန်လေးတွေကိုရရှိပါတယ်အဲ့တော့ဒါတော့ Avery walking ကိုအရင် video နဲ့မတူတဲ့ style လေးတစ်မျိုးနဲ့လုပ်ပြတာဖြစ်ပါတယ် so အားလုံးနားလည်မယ်လို့တော့ပြောနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ် so right arrow လေးနဲ့ဒီချိန်လေးရတယ် left arrow လေးနဲ့ဒီချိန်လေးရတယ် store ခြင်းဒါလေးကိုနှိပ်လိုက်ပါဒီ block အပြင်ထွက်သွားပါတယ်ပြန်ပြီးတော့ flag ကိုနှိပ်လိုက်တာနဲ့ဒီချိန်လေးရတယ် so wait 1 second ဆိုနည်းနည်းလေးနှီးနေတာပေါ့ so left arrow လေးကိုပြန်နှိပ်ဒီချိန်လေးရတယ် soအားလုံးကျေးဇူးတင်ပါတယ်ကိုယ့်ရဲ့ငွေချင်းတွေအတွက် share လုပ်ပေးထားတယ်ကိုစင်ပြပါတယ်နောက် video တွေအတွက် subscribe လုပ်ထားတယ်ကိုစင်ပြပါတယ်အားလုံးကျေးဇူးတင်ပါတယ်